Thank you.
Thank you.
ဒီမှာဖြစ်ပါတယ်အနောက်ကန္တမိတ်ဆွေတို့ရှင်သာမိတ်ဆွေတို့ဒီကမိတ်ဆွေတို့ဆက်စပ်ပြီးတော့နောက်တစ်ခါပြောပြပါဦးကောင်းကြီးခံစားမဲ့ပုဂ္ဂိုလ်တွေဘုရားထာဝရကိုယုံကြည်ပါတယ်ဒီကမိတ်ဆွေတို့ဒီစစ်တမားတွေကောင်းကြီးခံစားမဲ့ပုဂ္ဂိုလ်တွေဘုရားထာဝရကိုယုံကြည်ပါတယ်ဒီစစ်တမားတွေကောင်းကြီးခံစားမဲ့ပုဂ္ဂိုလ်တွေဘုရားထာဝရကိုယုံကြည်ပါတယ်ဒီစစ်တမားတွေကောင်းကြီးခ
attento a lui. Sì, non lo sapete, mi si può piacere, no? E alla diva, alleluia, se parlo di non sapete che mi si parla, se parlo di la diva, la mi pare, se parlo di piace, ma nemmeno lo va a dimmi che piace fare, tu vogliamo, tu ci hanno dato, tu ci hanno dato, ma non mi impegno, se ti piace di te, non mi impegno, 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 ดาวจะไปสวดขอมาดิสวดอิสุเสนาดิมีความคิดที่เปลี่ยนมาสวดเปลี่ยนไปจากเอาใจเจซูจึงมีชิมมาเลยอะไรที่แท้มาจะอันนี้เนี่ยถึงเป็นขอเพลดูล่ะดิกนี้มาพากินยานี้มาดิกนี้มาดิอะเตนอปฐมาสงฆ์เจยောက်สิบูบาเลยสวดไม่สวดไปดิชิอิชิครั้งมาဖြစ်ပါစေနောက်ครั้งมาဖြစ်ပါစေ Jesus ပြု ပြီးတော့ရှိတဲ့နေရာမှာမတည့်ရပေးပါလို့ဒီတနေ့မှဒီအသင်းတော်ပထမဆုံးအချက်ရောက်ပါတယ်ဆိုတဲ့မိတ်ဆွေတင်ပါရှင်ယေရှုပြုပြီးတော့ရှိတဲ့နေရာမှာမတည့်ရပေးပါလို့ရှိတာကဘုရားရှင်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 ကဘုရား
지 생계지가 나라지 말해 지금 그냥 ဒီတော့ဘာသာဘာသာဖြစ်ပါလဲဒီကနေ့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 ဒီ
ကျမအဲ့ဒါလေးကိုအရင်ဆုံးဖတ်ပြီးတော့ဖတ်ခင်များနေမှာဟုတ်ကဲ့ကြီးကိုကျေးဇူးတင်ပါတယ်လို့ကျမအဲ့ဒါလေးကိုအရင်ဆုံးဖတ်ပြီးတော့ဖတ်ခင်များနေမှာအခုပြုချင်ပါတယ်လို့အန်ကယ်ကြီးကိုလည်းကျေးဇူးများကြီးတင်ပါတယ်အန်ကယ်ကြီးကိုသာကိုစားသမီးပဲဖတ်လိုက်မယ်နော်
即马有啥物哪东西哪老细个，即马阿都好去去搜索，我去即马拍几百美，那年哪老即马拍几百美都非常足，即马让你妈来挨着我爸推荐伢你推荐伢，不然得个那汤生的，不然得你个没没，就别人有那工资低了，俺们朝阳里这里，他妈比俺老乡工资还大几倍。มีมานายเงินดอกจีเกียร์ยานิกเช่นกี้ยานกี้เช่นมุมยามายขันเช่นปีเราสุดาปีเราสุดาอันลูกกะเลี้ยลูกจีดูเงี้ยจ้ามามีเสียงฉันดามีฟาดเสียงฮักเงี้ยยานิขาดมายาบีมีแต่เช่นพูดเช่นฉันเห็นเช่นเนี้ยสิ่งว่าเป็นเช่นนี้ก็ฟังพิสูจน์เช่นแต่จะว่าสิจ้าสุดาพูดนะกงพิวอายุนั้นซะนั่นสาสักการดูแลเป็นอาบารีเจสุเชียนพังเงินสุญญ์เลยเอ็มจีเอกบ้าเอวุ่นเกลี่ยตาดนาพิธีคารวยาตัวจ้ามงจังกันสวงมงเนี่ยเซมาจีเนี่ยดาวงจันยันตมีจีสันบีตาจีไคลูตังเงินมงดูติคารวยาจูเรจ้าเซมาจีจัลีเซมาจีติคารวยาคินสมองติคารวยาเซมาจีลันโตลันสจงทุกที่เจ้ามาเนี่ยลูกเซมาเอ็มเกลี่ยเซียเซลบีกระจาเสียจีอุจจโจสันจิมุนเสียจีอุมุกังยันสวามีชูมินีที่ชื่อสินีชอละชินสวากะยุ่งเฉยทันลูกพ่อสองเด็กอุทันเปทันโบนีจูจูนียี่ยี่ยงยงมีนาสุยงโนว่าแรงงานเสียจากยูเอสเอเอ็งแลนด์ต่างแอฟริกาชี้ชี้เดียมจันชินทองสีมาเตียงจีตัวแรกวันทุ่งลีตัวก็เชี่ยววิ่งมาเลยสิบีพี่เบลี่ยันนี่ยังเวชินำตามยาเวียเอจีมีด้านสุยาดีนี่มันอาญามาอาเอ็มเงินติดยาวิ่งมาเชี่ยววิ่งมาพี่อาทิตย์ยิ้มแฉะยูฟายองแฟนไหนยูเอชเนี่ยเทียบกันแต่เอ็งดาวดีทุกชาติยาวยาวเอาเงินตัวสั่งเชี่ยวยาวดูดีสักเลยตอนนี้สิอาบินจีนยาดีบินขนาดเซ็ตมีสูตรที่สอบเยี่ยมมากของโอ้น้อยละป้าพยายามเก่งในระดับนี้บินจีนยาดีร้องยาบุญจูบานายที่ปานี้แต่มาบินมาโดนจีนแต่ที่บริษัทได้บินลงมาโอ้คนเจ็บๆทำยาวุ่นวุ่นจ้าเลยมาแต่ป้าพายจีนยาที่ขายยาเสียที่เสียมาจีนยาดูแลบุญยาบุญมาดีกว่ามาอ่านตัวที่บริษัทสารมาดีช่างไปตอนนี้มาโอ้ยเนี่ยเด็กพ่อเงินจีนเนี่ยเด็กเด็กเนี่ยขาดมายาเองพ่อเงินจีนเนี่ยโอ้ยเส้นกับช้าจำมาฉันขาดจะวางสีดอกสุดจอมปัจจุบันคงคือนักสาวโอ้ยลูดแอมเป้อาบังที่เสียรอจีบุ้งเป้บุ้งสีจอมสุดจอมเนี่ยวันนี้สวัสดีลูกานะเนี่ยวิ่งหน้าไปเนี่ยโอ้ยเส้นกับช้าจำมาฉันแม่งต้องจับโอ้ยเอ็มจีแต่งเสียงมาแต่เนี่ยนะจ๊ะนี่คือสัตว์ป่าเองที่มีชีวิตที่สุดมาเนี่ยแต่จริงๆที่เราเคยนั่งชมในเนี่ยทีเดียวที่อับปางตายอับปางตายดูซ้ำแล้วตาพิจารณาด้วยแล้วทีเดียวนี่จริงๆพยายามมาอย่างนี้ไม่ใช่ผู้สูงสักคนเนี่ยอับปางตายมาอย่างนี้เนี่ยจริงๆที่เราคงจะบาดเจ็บแล้วที่เรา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 พี่ชายป้าพี่สาวป้าตาทุกคนมาพี่เด็กแต่พี่ชายมาเรื่องชีวิตก็ต้องเป็นมาสักทีหรอกชีวิตก็ยืนยันแน่นด้วยนะสาชุนอรุณยาลูวันสาสาวไปไหนมาเกี่ยวกันจีนแล้วแต่สักสูจีนี่มาแต่เวทมนต์เนี่ยชีวิตยืนยันสิแม่ด้วยนะสาวไปมาทุกเวกงยุคใครเรื่องจีนใช่ไหมฮะเราคุยกันมาว่าพี่ชายตาเชื่อพี่ชายเด็กคนนี้เอาไปเลยมีเงินใช้มาพี่ชายเด็กคนนี้ก็สามีเด็กสาวนี่ก็คุยกันอยู่เลยพี่จีเลยสักเด็กก็ชิลด์แต่พี่ชายก็มีปีมาสิโอ้สมัยนั้นก็มาเลยพี่ชายอาเลยเลยคุยกันอยู่บ้านเลยเพราะฉะนั้นที่จะมาลุกเต้นออกมาเลยพี่ชายก็ทุกเวลาวันนี้สั่งคนที่รู้รับใช้ไปเลยสุดท้ายไปรู้รับใช้ไปเลยเจ้าพิมยาสมารุเลี้ยงพิมยาที่มาที่สมารุเลี้ยงยาจีเลยสมารุเลี้ยงที่ว่าอยากฟังนะคือดูชีวิตนะเจ้าเด็กที่เป็นไอ้ที่สูบชิมมาเลยสมารุเลี้ยงหน่อยพักกินที่เด็กสมารุเลี้ยงโอ้ยยาจีสมารุพักกินตัวเด็กที่โดนบุกบ้านเลยเด็ก
ဆံကြီးတဲ့ကွာဖေများအားလုံးချမ်းမြေ့ကြပါစေရှိသောအတတ်နဲ့ဘုရားကောင်းချီးပေးပါစေလူ၏ဆန္ဒတွေပြည့်ဝကြပါစေလို့အားလုံးရဲ့ကိုယ်စားစိတ်ကောင်းမြတ်တာပို့တာပါဘုရားဆင်မာဘုရားအန္တရာယ်ကြီးရဲ့ဆောတူရဲ့ကုန်းတဲ့ချမ်းသာပါတဲ့ဘုရားဆောင်ဘာမှမဖြစ်တဲ့အခါကျတော့ကျေးဇူးပြုပြီးတော့ရှိတဲ့နေရာမှာပတ်သက်ရပြပါလို့ကျွန်တော်တို့ကျန်တဲ့ဒီကိုပေါ်ပါတယ်အားရပါရအဖေလေးကိုဟုတ်ပြီဆက်ဆုပ်ပြီးပါအားပါပါတယ်ဒီကိုဒီပေးရအောင်ဆရာကျော်ကျော်ကတအားအားကြနေတယ်။လက်ခုတီးတာမရက်တော့ဘူး။နောက်ကြပြီမဲ့အရင်ကြမဲ့နေရောက်လာမှာပါ။ကျေးဇူးတင်ပါတယ်လို့ဖခင်ကြီးများလက်ဆောင်ရပြီးတဲ့ဒီနေ့တက်နိုင်ရပါပြီ။ဆရာကျော်ကျော်ကဘာလို့ဒီလိုလုပ်နေရလဲဘာလို့ဒီလိုစနစ်ပြည့်တဲ့အချိန်မှာဒီချင်ပါလေဒီလိုဆောင်ရပြီးလက်ဖခင်ကြီးများကကျေးဇူးပြုပြီးပြန်ထိုင်လို့ရပါပြီအခုချိန်မှာဖခင်များကိုဂုဏ်ပြုတဲ့သခင်ဆံမညံနဲ့အဖွဲ့ခံကငါဆင်ရမှာဖြစ်ပါလေဆံမညံနဲ့အဖွဲ့ကိုအားလုံးလက်ထုတ်ကြည့်ပြီးတော့ကျေးဇူးပြုကြပါအောင
ကျွန်တော်တို့ကိုကျွန်တော်တို့ကိုကျေးဇူးပြုခဲ့တာလေ ပြန်ခံခဲ့တာလေ နိလခံခဲ့တာလေ
ringrazio per la allora, ti senti male? E tu? Sì, no? Sì, ma fa? Io che era lì? Tu che era lì? Che debole? Quando fa? Ti uccide pare? A pesci d'ottene? E a causa di pivasi? Sei più scemo, mi ha uccine? Niente, ti va a pasi? ကောင်းကြီးပေးပါကမ္ဘာလောကကြီးဟာဒီဖခင်များအဖြစ်ကိုယ်တော်ဘုံတော်ထင်ရှားဖို့ကြောင့်ဖြစ်စေပါကိုယ်ရဲ့ကြီးမြတ်သောအလိုတော်
Rodrik, ej, mam nie ma wysoko ciało się skrywa. A kiedy miałem taką pomóżną buba. A kiedy kucham ucicio, a to buba. O, bo mnie ta taka się pomia, czy nie sobie mańczą piwa. Tady mia i judy lisa, czy jesu tyczyne. O, bo wędzie gąbiu, czy mu mnie kanza do kiby pieskiwa. Lub eta mia go taupę na buba. Kana sejwy nie dama się na tyle, nie jest ty tego posąg. Oh,
ဒီလိုမရဘူးလားဆရာမတော်ငယ်ပါသေးတယ်ဆရာမတော်အိမ်ထောင်မပြုသေးဘူးလားလို့ဆရာကပြောတယ်သူကငယ်ပါသေးတယ်
ဆရာမငယ်ပါသေးတယ်လို့ဆရာကျွန်တော်မိတ်ဆက်ပါတယ်သူကကြည့်ပြီးတော့ကြည့်ကြတော့သူကပြောတယ်အခုလည်းပြောပြီးပါဦးမယ်ညှော်လင့်နေသေးပါ ကျမတို့ဘုရားဆေးပိုင်ရဲ့ဆွေမျိုးစံတော်တောင်းတကြီးကလည်းဆွေမျိုးစံတော်ကျွန်တော်ကြီးကလည်းဆွေမျိုးစံဒီမှာပါတယ်ဆရာနဲ့ဒီမှာဆရာမနာတောင်းတကြီးကိုစားအားရပြီပါဘို အားရပါရဲ့ညနေကြရင်အမှုရဆုံးပြီသူတို့စားရအောင်ဆရာတို့လည်းဆရာတို့ရဲ့ကောင်းကြီးခံစားရတာဖြစ်ပါတယ်ကျောင်းတော်ကြီးက ကိုပြုစုပါတယ်ကျေးဇူးတင်ပါတယ်လို့ပြီးတော့ဒီပါတို့ဟုတ်စတဲ့စံပြီးအသိတော်ကနေလို့ပါတို့ရဲ့ပါကင်ကြီးဖြစ်တဲ့ပြင်ပပါတို့ဖြစ်တဲ့ရင်းဆိုင်ကိုကျွန်တော်တို့ဆက်ဆောင်ပေးချင်ပါတယ်လို့ကပါတို့ဒီနေ့ဒီတော့ဒီဝင်လာတဲ့ခုခုပြီးရှေ့ဆုံးအခွင့်ကိုလည်းဆရာဆယ်ပြီးတော့လာပေးပါ ဆရာကိုချစ်ပါရဲ့လို့ဆရာကိုချစ်ပါရဲ့ဆရာကိုဖျားသိမ်းကောင်းပြီးပေးပါစေ ဆေးတော်အတန်းနဲ့ပို့ဆောင်ပါစေ။ဆေးတော်အတန်းနဲ့ပို့ဆောင်ပါစေ။ဆရာနောက်ကိုလည်းဒီမှာလိုအမြဲတမ်းလက်ပေးနေချင်တဲ့ချစ်တဲ့ဒီပါတယ်လို့ပြောရအောင်။ဆရာနောက်ကိုလည်းဒီမှာလိုအားလုံးဆက်ပေးနေချစ်တဲ့ဒီပါတယ်။ဆရာနဲ့ကိုမိသားစုအားလုံးရှင်လန်းချမ်းပြပါစေလို့ပြောရအောင်။ဆရာနဲ့ကိုမိသားစုအားလုံးရှင်လန်းချမ်းပြပါစေ။ ဒီအတင်းတော်ရဲ့တင်းတို့စီယာဟာဒီဂျပန်ရဲ့ကြောင့်ရှင်စုံရဲ့ဂျပန်ရဲ့ပြည်ရဲ့ရှင်စုံတဲ့ပြပိုင်လူချစ်တဲ့ခင်မန်တဲ့စုတောင်းပေးတဲ့အတင်းတို့အတင်းသားစစ်စာရှိရဲ့မိသားစုတွေကိုကျွန်တော်တို့တယောက်စီတိုင်းကို မိမိရဲ့မိသားစုအနေနဲ့ပိုင်ဆိုင်ရတဲ့အတွက်ကြောင့်အထူးပဲပြုလုပ်ခဲ့ကျေးဇူးတော်ကိုရှင်းပါတယ်။ဒါကြောင့်ဒီပါစေလို့အာမင်။အလောကရှိတဲ့သူကျွန်တော်လည်းရှင်းပါတယ်။အလောကရှိတဲ့သူလည်းနားလည်ပါတယ်။ဒီနေ့လိုအမျိုးမှာဘို့ပြီးတော့ခံစားမိပါ။ကျေးဇူးလည်းများရှိကြပါ။ ကျွန်တော်ရဲ့အသက်တာကိုခုလိုပို့ဆောင်တယ်ကျွန်တော်ကကျွန်တော်ကိုယ်တိုင်အနေနဲ့ဟာကင်ဆိုတာကိုတခါမှသင်ခွင့်ပြခဲ့ပါဘူး။ဟာကင်ရဲ့မြင့်တာဆိုတဲ့အသက်ဘုရားကိုကျွန်တော်ဝိကင်အဖေကဆုံးမသွားတဲ့ခါမှာအသက်လုံးအဖေရဲ့တခါမှခေါ်ခွင့်ပြခဲ့ပါဘူး။ဒါပေမဲ့ ကျွန်တော်ကိုယ်တိုင်မှာသာသမီတွေရှိလာရုံမှာဒီနေ့ဒီတော်မှာဂျေဇုတော်တဲ့ကြောင့်အမှုတော်ဆောင်ပြောခဲ့တဲ့ပုံမှာဒီကအဲဒီတဲ့တာလေးကျွန်တော်ပြောစီတိုင်းကမေတ္တာနဲ့ကိုလိုဖခင်များနေ့တိုင်းမှာအကုန်ပြုစားပြောပေးတာလေးဂျေဇုတေစကားပြောလာတာလေးသက်ဆောင်ပြီးပေးလာကြတာလေးကိုခံစားရပါ။ ပို့ပြီးတော့ဖခင်တယောက်ရဲ့မိသားစုကိုခံစားမိလာတယ်။ကို
ကိုယ်လိုဖခင်တယောက်ဖြစ်ခွင့်ပေးတဲ့ဘာပြန်ခြင်းကိုလည်းသူ့ရဲ့ကျေးဇူးကြောင့်ပါတယ်။အရာဒီရဲ့ကြည့်ချင်တော့ကျေးဇူးတော်ကြောင့်ညာဥပ္ပိတုမိသားစုအာမီတယောက်စီတိုင်းရဲ့ဘုနာဆရာမကြာလေးပြောခိုင်းတယ်လို့နောက်ဘွယ်ကနေတစ္ဆာရှိရှိယက်ကြည့်ပေးခဲ့ခြင်းတွေစုတောင်းပေးခြင်းတွေမေတ္တာပေးခဲ့ခြင်းတွေအတွက်ကျွန်တော်လည်းဒီနေ့အထူးရသည်မို့လို့မြတ်ပြမှာယက်တိနိုင်တာဖြစ်ပါတယ်ဆိုတော့အထူးပဲခံစားမိပါတယ်။ဘုရားသခင်ကလည်းအထူးကျေးဇူးတင်တယ်လို့ဒီကအဲ့ဒီဒေသကျောက်စီတိုင်းတောင်ကဒီနေ့ဒီပြတော်မှာလာရောက်ကြတယ်။အဲ့ဒီဒီမှာဒီမှာကျောက်စီတိုင်းလည်းသူအထူးပဲရင်ကျရနေကျေးဇူးတင်ပါတယ်ဆိုတော့ပြောလိုပါတယ်။ဒီနေ့ကျွန်တော်ကိုချစ်လျက်ဘာကနေမှာထားရဲ့စူတောင်းပေးတယ်မေတ္တာပို့ပေးကြတယ်ဒီကုန်မတရားစီရင်ကုန်ပြတယ်မှာဘာဝိကျေတော့ပြည့်ကျေစုပြည်လာတောင်းကြည့်မြတ်များနဲ့ပြည့်တယ်ကိုစောင့်လေးတောင်းကြည့်ပေးပါစေလို့ကျွန်တော်လည်းပြန်ပြောချင်ပါတယ်အာမင်ဒီဒီလက်ဆောင်ကြီးပေးတာကလည်းကျေစုတင်ပါတယ်လက်ဆောင်မပေးနိုင်တဲ့လူတွေကလည်းမြတ်ရဲ့အချင်းမြဆုံးသောလက်ဆောင်ဖြစ်တဲ့မေတ္တာကိုပေးရတဲ့ဆုံးဖြတ်တာအစပါတဲ့ကြောင့်ကျောင်းစီရင်အပြာတန်ခံပြီးပြောရတဲ့ပုံဒီတဲ့တဲ့ဒီပြီးတော့ဆက်စားကြပါစီတို့ရဲ့အဲ့ဒီကိုချစ်လို့ပါတယ်ကျေးဇူးတင်ပါတယ်ကောင်းပြီပါစေလို့ကျမတို့ဒီချိန်မှာအတင်းတော်ကဘုံတော်ချီးမွမ်းခြင်းဆက်ဆံရတာဒီတော့မှာပါလေတော့လည်းကောင်းပြီလို့
Mount David,
ဒီလိုင်း၁၆မှာဝေးရပါတယ်။
stay with your heart. When the council and the master are in the market, who's on your window is a little bit of me, but me, they win. Yeah, I said, I'm not going to
ောင်းပါဖြစ်ပါတယ်ဒီလိုကြောက်စီတဲ့တွေ့ကြည့်စုလို့ရှိမှရင်အထူးစုတောင်းပြန်တွေ့ကြ။အိုးယွေထုံးနဲ့တော်ဆွေးကြည့်လို့ရဲ့ပါဠိရှင်ဝေလနော်။ရှင်ဝေလလေးကသူကအသေးကြီးနေနော်။အသေးကြီးတော့သူကဝင်းတင်းနဲ့ပြအောင်ပြိတ္တပဲ။ကင်မရာနဲ့သူကဒီရှင်ဝေလလေးကပြန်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 ကျန်စုတော့ပြောင်းဆရာဝန်ရဲ့ကိုနည်းပြတဲ့ရှိပြောတော့ဆက်တလားရှိသူစုတော့ပြောင်းပြီးဆက်ကရင်နဲ့ဒီတန်းငယ်လေးဆံဝေးလာလေးအဖေနာမရတော့ရဝေးထွန်းအမရတော့ဆွတီပါလေအဲ့ဒီအားလေးရဲ့ကျမကြီးအတွက်ချစ်စုပြေခဏနေအထူးအထူးတရားစုတော့ပြောင်းပါလေဒီတော့မိစ္စနာစေနပေါ်ပြချင်းချစ်တော်ကိုဆွေးနွေးဆောင်ပါလေဒီပါပြအားလုံးနဲ့ဆွေးနွေးပြပါမြောက်ပါလေဟာလေလုယာယံခင်ပြီးတဲ့အာသမီးယရနာကြီးဖျားရဲ့ဆူချတာလေးဖြစ်ပါလေလို့ဟာလေလုယာကျွန်တော်အင်းတော်မှာလေအခုလိုသာသမီးကြီးမိဘလာလို့အထူးပဲကိုယ်ယူပါလေဝမ်းသာပါလေကျွန်တော်ita sudie ita susina tru ditli na pame cerue ita na misima ditli na pame ta pame ari alo de po yechia ko yishu ye atessa song ne ma pame yechia tu tange atessa song ne ma ari lu pa ko ye be ditli ni nya ywe sin ga ni sa bi lo yishu ye ये दिन चिंता मान के और पीता ये चीज है ना अब मैं एक बात छूटा हूं से आ रहा हूं या मुई भी की मुई पागे ये छि बारे अच्छा अब मैं शी के इनके पागे जी ने वो जो ना को ख्याल के शी इन और शी मा मे भैया से तो अब मे चिना रो दी तामी यतना लीली को ऐसे नौ मुद्दों थावरा भिया तसुंगी आशी जाओ तुम्हें आओ ताकि बुबे बुबियों में शी जाओ तब ते बुनियां भिया ते शी ते कशिमा किस आकली की जाओ बदलामी बनिया शिशुमिया के मारे इकली ने क्यों सीना को छिपी रो तेरो अपने तत्त्व को भी द्वारे यीशु ये मित्र मुद्दी लाओ မိဘလေးဒီနေ့ကောအကောင်းဆုံးပုံပတိကောင်းတဲ့တကွဆူတောင်းခြင်းတော့ခြင်းနဲ့တော့ချက်ပြရပြားကြီးရှိနေတော့ရှိပါတစ္ဆာကိကြောင့်အာမင်ယေရှုရဲ့ပါလေယေဒီနောပါလာယောစိကာနာနဲ့ကမာဒီမိဘလေးရဲ့တာဝန်တစ်ခုဒီနဲ့ကျွန်တော်တို့လွှဲချလို့မရပါဘူးကျွန်တော်တို့အသင်းတော်ပေါ်မှာဒီကလေးတွေရဲ့ဝိညာဉ်ကြီးအကြီးပွားလာကြီးကကျွန်တော်တို့အားလုံးရဲ့တာဝန်ဖြစ်ပါတယ်ဟုတ်ပါသလားတင်းတော်ဖြစ်ချက်လေးဖြေပါဟုတ်ပါသလားတို့ပြောစီတယ်ပါတော့ရှိပါသလားဒီမိဘလေးကိုပဲလက်ချောက်ပုံကျွန်တော်အရောပိုင်းကိုစုတောင်းပြီးဘူးဘယ်ဝန်တဲ့ဘီဘူးဝေဝိုင်းဝန်ပြီးတော့လက်တွဲခေါ်ဘူးကျွန်တော်အားလုံးကတာဝန်ရှိတာဖြစ်ပါတယ်အဲ့ဒါမှဒီကလေးလေးကိုပြခင်လောကကြီးထဲမှာလာခွင့်ပေးတာသူဘုံတော်တက်ဖြစ်တော်မှာဖြစ်တယ်။ဟာလေလုယာ။ဒီကလေးရာသက်ရှင်တော်ကျွန်တော်ကိုချစ်တော်ဘာပြားနေတယ်။ဘုံတော်ကိုတည်ဆောက်တဲ့လူစက်တည်းဖြစ်ခဲ့တော်အလုံးမတော်ရှိတယ်။သူစုတော်မေအောင်ဒီမှာပဲဒီကလေးရဲ့ကိုယ်နဲ့မဆိုင်ဘူးလို့ပြထပါတယ်။အားလုံးဝိုင်းဝန်းစုတော်ပေးဖို့ဝိုင်းဝန်းလက်တွဲဖို့တောင်းတင်ဖို့ကျွန်တော်အားလုံးတောင်းရှိတာဖြစ်ပါတယ်။ဟုတ်ပါတယ်လားခြေစွေအလုံးမတည့်ကြရအောင်ဘုဘကဒီဘက်ကခြေစွေပတည့်ရမယ်လာပြီးတော့တည့်နေမယ်ခြေစွေမောင်းနေတာခြေစွေကဆောင်းဝေးလာတယ်တဲ့တာမီးတလက်ခြေစွေကခြေစွေကဘုဒ္ဓတာတင်တော့ဘုဒ္ဓစတော့ချာမလာနိုင်တဲ့ပုဂ္ဂိုလ်များခြေစွေလက်ကိုရှိကိုစမ်းပြီးတော့အောင်းကြည့်ပြီးစတော့ပြစ်ချင်ပါတယ်တန်နိုင်တဲ့သူများလာမှာကလေးတွေများနေများတော့
ကျေးဇူးပြုလူမြတ်များသာဆုတောင်းပေးဖို့လိုလာလိုပါလိမ့်မယ်လာခဲ့ပါဦးလို့ထဲအထူးကဆုတောင်းကြရအောင်ဟာလေလုယာကျေးဇူးရှင်ပယေရှုနာမ၌မိသားစုတွေကိုလည်းကောင်းချီးပေးပါရစေ။ဘုရားဒီကလေးငယ်တွေ
ဘောခန္ဓာကြီးထွားလာတယ်လို့ဉာဏ်ကြီးပညာမှာတိုးတက်လာလျက်အတိတ်တရားမှာတိုးတက်လျက်အသက်ရှင်တော်မလို့ကိုယ်တော်ဘာစေရှင်မေတ္တာတော်ရှင်ကတိရှင်ကိုတိလာပါမေတ္တာဆုတောင်းပါလိမ့်ဘုရားတိတော်ဉာဏ်ပညာနဲ့ဆုချတော်ဘုရားတိရှင်ကိုတိတော်ဉာဏ်ပညာကိုဝေတော်ဘုရားသူရဲ့ဝိညာဉ်မျက်စိအလင်းကိုဖွင့်ပေးတော်ဘုရားအတိတ်တရားကိုဖွင့်ပေးတော်ဘုရားမကောင်းဆိုးပါသောလက်တွေတို့မရောက်ပါမီကြောင့်ကိုယ်တော်ကိုယ်ကပြီးတော်မူပါဘုရားသမတရားလည်းကြီးထွားလာပါမီကြောင့်ကောင်းချီးပြီးတော်မူပါဘုရားပြားတဲ့ရှင်တော်ပြည့်တဲ့တို့ကိုယ်တော်နဲ့ပြီးတော်မူပါဒါရောဤကိုယ်ခန္ဓာမှာလည်းချမ်းသာခြင်းရှိပါမီကြောင့်ဆုတောင်းပါသည်ဘုရားကိုတာဝန်ယူနေတော်မူပါလေမိသားစုဒီနေ့လည်းဒီကလေးလေးကိုကောင်းမွန်စွာကျွေးမွေးနိုင်ပါမီကြောင့်မိသားစုတိုင်းမှာဝင်ဝင်ကောင်းကြီးပြီးတော့မှာစီးပွားရေးတိုးပွားစီတော့မှာလောကနဲ့ပြပတ်ဒီမှာကိုတော့ကောင်းကြီးတွေတယောက်စီတော့မှာယေရှုရှာဖာတင်တော်မှာရှိတဲ့မိမမိတင်တော်မိသားစုတယောက်တော့စီတိုင်းနေတယ်ဒီကလေးတယောက်စီတိုင်းကိုမြစ်တာနဲ့တကွေးခေါ်တတ်တော့တင်းတော်တင်းသားများဖြစ်စီပါတန်တဲ့ပိတတ်သူများအုံတဲ့ကောင်းပြတော်သူများစုတောင်းပိတတ်တော်သူများလူအတဲ့ညမှာပေးကလူရန်တတ်တော်သူများဖြစ်ကောင်းချီးပြီးတော်မူပါခြေဆုတမကြီးဒီကလေးငယ်တယောက်စီတဲ့မိဘဒီကိုယူဝမြတ်တော်ခုဝိတနာတော်မူပါဒီကလေးငယ်တယောက်စီတဲ့အတင်းတော်ကြီးကိုယူဝမြတ်တော်ခုဝိတနာတော်မူပါဒီကလေးငယ်တယောက်စီတိုင်းအတွက်ကိုယ်တော်ပုံတော်တောက်ပါစွာထော်တော်ကံတော်ဘောကြောင့်ဖြစ်စေတော်မူပါနောက်ဆုံးကိုယ်တော်ကုန်ယူဘောကြောင့်ဖြစ်စေတော်မူပါယေရှုနာမ၌ကိုယ်တော်လည်းဝတ်လို့အနန္တပါ၏ကောင်းချီးပေးတနာတော်မူပါပုံကြီးခြင်းကုန်ယူခြင်းချီးမွမ်းခြင်းလုံးစုံဘုရားသခင်ရဲ့အနန္တပြည့်တဲ့တာကဲ့သို့ဒီကဲ့သို့ဆရာတို့ကိုယ်တော်ချီးစွာချီးမွမ်းပါ၏ဒီပတိယဆောင်ဝိဒါလေးကိုကုန်ချီးတော်မူပါယေရှုနာမ၌တူချီတော်မူပါ။အာမင်။ပဂတိချမ်းသာခြင်းကိုပေးတော်မူပါ။အာမင်။ဆောင်းဝင်းကလောလောဆယ်နှစ်ပေသက်ရှင်မယ်လို့ပြောပေမယ့်ကိုရောစုတော်ပါလေ။ဂျန်မာပဂတိနဲ့အသက်ရှိစွာတန်မာစွာလူကောင်းပဂတိအတိုင်းကြီးထွားလာပါမယ်ကြောင့်ကောင်းချီးပေးတော်မူပါ။အာမင်။ယေရှုနာမ၌ကောင်းချီးပေးပါ။အာမင်။တာဝန်ရှိဘုရားနဲ့ပေးကြတဲ့ကျေးဇူးတော်ကိုချီးမွမ်း၍ယေရှုနာမ၌ယေရှုအလုံးစုံတော်ကိုတောင်းခံအပ်ပါသည်ဗျာ။မြတ်စွာဘုရား။အာမင်။ယံတိကောင်းချီးပေးပါစေ။တဲ့ဝင်းနေ Grace Mokwin. Dia akan cipi wati. Yota Kli. Dia akan cipi wati. Sung Tim Kain. Dia akan cipi wati. Joseph Akwaksi. ကျမ်းပါပါစေ။တောင်းတမီတို့အသက်ရှိပါစေ။